ဘာကြောင့်လဲဆိုရင်တချို့လူတွေကချမ်းသာကြွယ်ဝလာပြီးတချို့တွေကတော့တဘဝလုံးဆင်းရဲမွဲနေကြတာလေ။ကွာခြားချက်ကမကြာခဏဆိုသလိုရိုးရှင်းတဲ့အလေးကျင့်တွေမှာရှိနေပါတယ်။ဒီနေ့မှာတော့ချမ်းသာသူတွေနဲ့ဆင်းရဲသူတွေကိုခွဲခြားပေးတဲ့အလေးကျင့်၃ခုကိုပြောပြပေးသွားမှာပါ။ကျွန်တော်ငယ်ငယ်ကတည်းကချမ်းသာဖို့ဆိုရင်ကြိုးကြိုးစားစားပညာသင်ကောင်းမွန်တဲ့အလုပ်တစ်ခုရပြီးမနာမချင်းအလုပ်လုပ်ရမယ်လို့ယုံကြည်ခဲ့ဘူးတယ်။ဒါပေမဲ့တကယ်တမ်းကျတော့ကျွန်တော်ရဲ့မိဘတွေဟာနေ့တိုင်းဒီလိုပဲလုပ်နေတာကိုတွေ့ခဲ့ရပြီးဒါတောင်မှသူတို့ရဲ့ငွေကြေးရေးကဘယ်တော့မှမလုံလောက်ခဲ့ဘူး။ဒီအလေးကျင့်၃ခုကိုကျွန်တော်ရှာဖွေတွေ့ရှိခဲ့တဲ့အထိပါပဲ။ဒါမှသာတကယ်ကိုကွာခြားချက်ဖြစ်စေတာကိုနားလည်ခဲ့ရတယ်။အလေးကျင့်ငွေကြေးစီမံခန့်ခွဲမှုဆင်းရဲသူတွေကတုံးလိုက်တယ်။ပထမဆုံးအဲ့ဒီနောက်ဘာကြံသေးလဲကြည့်တယ်ချမ်းသာသူတွေကတော့ပြောင်းပြန်လုပ်တယ်သူတို့ကိုယ်တိုင်ပဲပထမဆုံးပေးဆက်တယ်။ဘေးတွေဘာတွေမပေးခင်သူတို့ရဲ့ငွေတစိတ်ကိုယင်းနှိမ့်မြုပ်နှံမှုတွေဒါမှမဟုတ်စုဆောင်းမှုတွေအတွက်သတ်မှတ်ထားတယ်ဒါကရိုးရှင်းပုံရတယ်။ဒါပေမဲ့ဒါကအရာအလုံးကိုပြောင်းလဲစေတယ်အလေးကျင့်နဲ့အဆက်မပြတ်တင်ယူခြင်းဆင်းရဲသူတွေကကြောင်းပြီးတာနဲ့ပညာသင်တာကိုရပ်တန့်သွားတယ်။ချမ်းသာသူတွေကတော့ဘယ်တော့မှမရက်ဘူးသူတို့ကဖတ်တယ်။သင်တန်းတွေတက်တဲ့အကြံပေးသူတွေကိုရှာတယ်စာအုပ်တိုင်းဒါမှမဟုတ်အသိပညာတိုင်းဟာသူတို့ရဲ့ဝင်ငွေကိုတိုးပွားစေတဲ့ကိရိယာတစ်ခုဖြစ်လာတယ်။နောက်ပြီးအကောင်းဆုံးအချက်ကတော့ဒါကိုဘယ်သူမှမဆိုရရှိနိုင်တယ်အလေးကျင့်၃ရေရှည်စဉ်းစားခြင်းဆင်းရဲသူတွေကချက်ချင်းပျော်ရွှင်မှုကိုလိုက်ရှာတဲ့ဂုဏ်အတ္တတိပြဖို့ပစ္စည်းတွေဝယ်တဲ့ချမ်းသာသူတွေကတော့အနာဂတ်ကိုစဉ်းစားတယ်။သူတို့ကယင်းနှိမ့်မြုပ်နှံတဲ့စီးပွားရေးတွေတည်ထောင်တဲ့ဒီနေ့အကျိုးမပေးနိုင်ပေမဲ့မနှက်ဖြန်လွတ်လပ်ခွင့်ကိုအာမခံတဲ့ဆုံးဖြတ်ချက်တွေချတယ်ဒီအလေးကျင့်တွေကရိုးရှင်းတယ်။ဒါပေမဲ့စွမ်းအားကြီးတဲ့မိကုန်းကတော့မင်းကိုထောင်ချောက်ထဲပိတ်မိနေတဲ့အလေးကျင့်တွေကိုဆက်လိုက်မှာလားဒါမှမဟုတ်မင်းကိုလွတ်မြောက်စေနိုင်တဲ့အလေးကျင့်တွေကိုလက်ခံမှာလားမင်းရဲ့ဘဝမှာဒါကိုဘယ်လိုအသုံးချရမလဲဆိုတာကိုပုံမလေ့လာခြင်းရင်ဒီ channel ကို follow လုပ်ပါဘာကြောင့်လဲဆိုရင်နောက်ဗီဒီယိုတွေမှာကျောင်းမှာဘယ်သူမှမတင်ပေးတဲ့လျှို့ဝှက်ချက်တွေကိုပြောပြပေးသွားမှာပါ။